ကျွန်တော်တို့ကိုထားခဲ့ပြီးအဝတ်ပလာကျင်းတဲ့ရန်ကုန်မြို့မယန်းကုန်းမြို့နယ်မှာသွားလာခဲ့တဲ့အမျိုးသမီးတဦးကိုဧပြီလ၁ရက်နေ့ကမယန်းကုန်းမြို့နယ်ရေစခန်းကအမှုဖွင့်ရေးယူထားတယ်လို့သိရပါတယ်။အဲ့ဒီဖြစ်စဉ်မှာမတ်လ၃၀ရက်နေ့ညခုနှစ်နာရီချိန်ခန့်ကအသက် ကိုမှန်ဘတ်တို့ပြည်လန်းအတိုင်းလမ်းလျှောက်သွားလာခဲ့တယ်လို့သိရပါတယ်။အဲ့ဒီလိုအဝတ်ပလာနဲ့သွားလာနေတာကိုသက်ဆိုင်ရာရေစခန်းကတနင်္လာသဖြင့်တွားရောက်ကအဝတ်များလုံးကျွမ်းအဝတ်စံပေးပြီးမယန်းကုန်းမြို့မှာရေစခန်ကိုခေါ်ဆောင်လာခဲ့တယ်လို့သိရပါတယ်။အင်းစိန်မြို့နယ်ဇော်ဝါကြီးကုန်းရပ်ကဆယ်မိုင်ကုန်းမှာထားခဲ့တဲ့ကလေးငယ်နှစ်ဦးကိုလည်းရဲတပ်ဖွဲ့ကဧပြီလ၁ရက်နေ့နနက်
ဒီကနေ့ဒီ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 နေ့